আমি লৌড়া লোকে তারো ভিয়াও ধুতি যাওয়া তা পিও লু যাওয়া কে যা ন এই রো ভিয়াও এদলো পিও লো লোক যা নে লো ন ভিয়া টগে টাই ভিয়া এ হোগে জে অনিঠা ইয়া সু কি না রো তু হোগে জে অনিঠা দা লে তু বোয়া ফি মা লো তু বিও গে রা নো লা তু বোয়া ফি মা লো বিও গে রা সু লে সা যা রো ဥပါရုပဲကျွတ်ို့အကြောင်းပြောမယ်ဆိုကျွတ်ို့ရဲ့ပြောဆိုနေတဲ့အနေထားကဒါလေကျွတ်ရဲ့ဘွားပဲပေါ့နော်အဲခင်ဗျားတို့ဘွားပြောမယ်ဆိုလဲခင်ဗျားတို့လောက်ကိုင်းနေထိုင်နေတဲ့အနေထားစစ်ပန်ကလည်းခင်ဗျားတို့ဘွားဖြစ်မှာပေါ့နော်အဲ့ဒါကိုဟိုလူကြီးအထင်သေးပြီးတော့ပဲဖြစ်ဖြစ်အထင်ကြီးပြီးတော့ပဲဖြစ်ဖြစ်ရေးကျွတ်ထားတဲ့ခင်ဗျားတို့ဘွားဆိုတော့ဟုတ်ပါမဟုတ်ဘူးလေနော်ညသောဖြင့်ရှေးခါကဆရာတော်ကြီးတွေရဲ့တပိုင်းတွေပါရေးကြတယ်ဆိုတော့တိတ်မဟုတ်တတ်ကြဘူးเนาะအဲ့လိုချီးမွမ်းထောပနာတွေနဲ့ပဲရေးကြတာပဲလေဒါအထုပ်ဝတ်တိဇာတိတွေလေအဲ့လိုမျိုးလိုရေးတတ်ကြတယ်တကယ်တော့အဲ့လိုမဟုတ်အောင်သူတည်တည်ချာချာထောက်ထောက်ထားထားရှိနေတဲ့အရာတွေကသာလဲသူ့ဘဝတပိုင်းရဲ့အချက်လက်တွေပဲမဟုတ်လားအဲ့လိုပဲကျုပ်တို့ဖះလဲပဲတကယ် तू ကဘာစကားမှမပြောခဲ့တဲ့ तू ဟုတ်ဘူးလူပြည်တွေသွားလူတွေနဲ့တခါတည်းတွေ့ပြီးသလားလူတွေကိုပဲပြောမစင်တော့လူချမ်းသာပါမဟုတ်ဘူးလူစင်ရဲတွေလည်းသွားအဲ့လိုရရွာတွေလည်းသွားတောတွေလည်းသွားသွားပြီးသလားတခါတည်းသူစကားပြောတာပဲအဲ့သူစကားပြောတဲ့ဟာတွေကသူ့တပိုင်းပဲဗျသူ့တပိုင်းပဲလို့ဆိုတော့သူစကားပြောတဲ့ဟာတည်းပါသူ့အကြောင်းမှတ်တမ်းတင်ဖို့ရတဲ့ဆက်လင်းပြီးပါတဲ့ဟာလေးတွေရှိတာဖြစ်တော့ဒါဆိုတော့ကျွတ်တို့ဖះရဲ့တမိုင်းပဲပေါ့ကျွတ်တို့ဖះရဲ့တမိုင်းဟာကျွတ်တို့တကယ်သိရမယ်ဖះပဲပေါ့နော်တမိုင်းနဲ့မပါတဲ့ဖះရဲ့တမိုင်းနဲ့မပါတဲ့ဖះရဲ့ပုံစံဟာတော့ဒါတက်ဘယုဒ္ဓခလူတွေလှုပ်ထားတဲ့ဖះလို့ပြောပါပေါ့နော်အဲဒါကြောင့်မို့လို့ကျွတ်တို့ဖះကိုပြင်ညပြတော့လို့ဆိုတာမျိုးကြီးကိုဥတည်ပြီးပြောလိုက်တာဗျာနော်ဟုတ်လို့ပြင်ခိုက်တာတော့ဆိုတော့ကျွတ်ကဒီလာပဲရက်3ရက်လောက်ပါဆိုတော့အဲဖះတရားကိုပြောရတော့မှာမဟုတ်လားဖះတရားပြောတဲ့အခါကျတော့တကယ်လို့သာဖះကဖះတို့ဒီမှာပုံမှန်အနေထားရှိတာမဟုတ်ဘူးလို့ဆိုရင်ပုံမှန်အနေထားရောက်ကိုကနေပြီးတော့ဖះအမားအပေါက်တွေကိုသုံးမပြည့်ဘူးလို့ဆိုလို့ရှိရဲ့အဲ့ဟောတဲ့တရားဟာပေါ့တော့ဒါနဲ့ဝယ်မှာမဟုတ်ဘူးလို့ဒီလိုမျိုးလို့ဖြစ်တဲ့အတွက်ပေါ့နော်ဒါဏိတန်းဖြစ်နေပြောလိုက်တာဗျာတော့မင်းကပြောတာတော့အဲ့ဒီတရားကိုပြောမယ်ဆိုရင်အဲ့ဒီဖျားကိုလည်းမြင်ထားပေးမှဖြစ်မယ်လို့ဆိုပြီးပြောလိုက်တာမဟုတ်လားဗျာအဲ့ဒါကိုတကယ်ပဲတယောက်တည်းတယောက်တည်းကစကားနားထောင်နေလို့ဆိုတာတာမန်ငါလေးနားထောင်တာပုံပဲတို့အဲ့ဒါနားလေကွာလို့ဆိုတာမျိုးအဲ့လိုဖြစ်သွားအောင်နားထောင်ကြည့်ခြင်းနဲ့နော်နားထောင်ကြည့်ခြင်းနဲ့ဆိုတော့နေ့လေခင်ဗျားတို့ဖြူတွေ့ကြတဲ့အခါမှာဆိုရင်လည်းတကယ်ကြတော့အဖိုးကြီးပြောတဲ့ဖះအကြောင်းဟာသူတို့ဒီလိုနားလဲနေတာပါလို့ဆိုတော့နည်းနည်းပြန်ပြောပြရပါတော့နော်ဒီလိုပဲနားလဲပါတယ်ဆိုတာပြောပါဗျာဒါပေမဲ့အရင်တော့ကတော့အဲ့လိုနားမလဲဘူးအဲ့လိုနားမလဲတဲ့ဟာကိုအခုပြောချက်အရာဆိုရင်တော့သူတို့ပြန်လိုက်ပါပြီလို့ဆိုတာပြောပြန်ပြောနိုင်အောင်ပေါ့ဗျာနော်ဟုတ်ပါဗျာအဲခင်ဗျားတို့ဒါပြန်ပြောခိုင်းတာဗျာနော်ဒါပေမဲ့အဲ့ဒါတော့တိတ်ကြီးပြောကြတဲ့ပုံမရှိဘူးဗျာနော်တိတ်ကြီးပြောကြတဲ့ပုံမရှိတာကတော့တကယ်ကိုအဒီကိုငကိုတော့တိခဲ့တဲ့ငကိုတော့ခံယူခဲ့တဲ့ဖះငကိုတော့ခံယူတာဟောဗျာရီးတိောက်တောင်ခံယူလို့လားလို့ဆိုတာလည်းတော့ပြောရမှာပဲဗျာနော်ရီးတိောက်တောင်ခံယူလို့လားလို့ဆိုတာလည်းပဲရှိတယ်ဖះကိုခံယူကြတဲ့သူတွေကလည်းပဲအမျိုးမျိုးတော့ရှိတာဗျာနော်မျိုးမျိုးရှိတာတဲ့မှာကျုပ်တို့လည်းပဲဖះနဲ့ဆက်လင်းလို့ကတော့တိတ်ကြီးမရေရဘူးရတော့မရေရဘူးလို့ဆိုတော့အဲရုတ်တုတော်တွေတို့စေတီတော်တွေတို့တော့ဖြစ်ခိုးဦးတယ်နဲ့လောရတာပေါ့ဗျာနော်ဘာလို့မသိဘူးရတော့စေတီတော်ကလည်းဘာလို့မသိဘူးပြောမစင်တော့ဖြစ်ခိုးတယ်ဆိုတာတိပြီးဖြစ်ခိုးတာပါဗျာနော်ကျုပ်ကအဲ့ဒါပေါ့ကျုပ်စီကိုကလေးလေးတယောက်တည်းမိခင်နဲ့လာတယ်ဆိုရင်မိခင်လောက်တဲ့သူကသူ့ကလေးလေးကိုလည်းကျုပ်ကိုဖြစ်ခိုးတယ်ပြောတာပေါ့လားဗျာအမခိုင်းတယ်ဟာလို့ရှ िख ိုးမခိုင်းတယ်လို့ကြောပြောရတာပေါ့ဗျာ။ဘာလို့ရှ िख ိုးမခိုင်းတယ်လို့ပြောရတာတော့မဖြစ်သူလည်းသိရှင်မခိုးချင်ဘူးဗျာ။ဟုတ်နော်။ဘာလို့မခိုးချင်တာဆိုရင်ရှ िख ိုးစားလည်းမရှိလို့လည်းမခိုးချင်တာပေါ့နော်။တကယ်တော့
အဲ့လိုရှင်မခိုးခြင်းပဲနဲ့ရှင်ခိုးရှင်ခိုးလို့ခိုင်းတဲ့ခါကျတော့လေသူကများလည်းရှင်ခိုးကရှာတာပေါ့နော်သူ့အပေတို့အဖေတို့ဆိုတာတွေကသူ့ရဲ့သူ့ဘောပါဩဇာရှိတဲ့သူတွေဟိုရနော်အဲ့လိုနဲ့ရှင်ခိုးရတယ်ဆိုတော့ရှင်ခိုးကတတ်သွားတာကနော်တခါရှင်ခိုးကလည်းမဟုတ်ဘူးတခါရှင်ခိုးကလည်းမဟုတ်ဘူးလို့ဆိုတဲ့ခါကျတတ်သွားတာပေါ့ကနော်အဲ့တတ်သွားတဲ့ခါကျနောက်တစ်ခါလာရင်တော့ရှင်ခိုးခိုင်းနေဘူးမလို့တော့ပဲတဲ့လူကြီးတွေရှင်ခိုးရမယ်သူလည်းရှင်ခိုးတော့တာပေါ့ဗျာနော်သူဘာမှမသိပဲနဲ့ရှင်ခိုးတာဗျာဒါလေဟုတ်တော့ဘာမှမသိပဲနဲ့ရှင်ခိုးတာဆိုတာရှင်ခိုးတယ်ဆိုတာဟာတိပီရှင်ခိုးတာပါဗျာဘာမှမသိပဲနဲ့ရှင်ခိုးတာအားလုံးလူလူပဲဗျာနော်အဲခင်ဗျားတို့လည်းပဲရှင်ခိုးခဲ့ကြပါပဲဖရားတို့လေတကယ်တော့ရှင်ခိုးခဲ့ကြပဲဖရားတို့လည်းဘာမှမသိပဲနဲ့ရှင်ခိုးတာဖြစ်ပါအဘဘလူဒလူကြီးအပြစ်တင်ပြီးပြောလိုက်တာတော့ဆိုလို့ရှိရင်ခင်ဗျားတို့ကရှင်စတန်ကပြုဝန်တာလောက်တော်တဲ့လူမဟုတ်ဘူးရတော့တော်ပြောခန္ဓာယုတ်ဆရာတော်ကြီးဖြစ်တဲ့ရှင်စတန်ကပြုဝန်တာဆိုသူလည်းပဲဖျက်ချခိုးတယ်ဆိုတဲ့ဩဃာသအဖွဲ့ကိုရေးတဲ့အခါမှာဖျားကိုပြစ်မှားရင်နဲ့မိစ္ဆာဒိဋ္ဌိဖြစ်တယ်တဲ့ဟုတ်နော်မိစ္ဆာဒိဋ္ဌိဖြစ်ပြီဆိုရင်ကတော့တဲ့အဲ့ဒီလူသေးလို့ရှင်ကတော့အပယ်လားပါပဲတဲ့အဲ့လိုမျိုးလို့အပေမလားစီရင်တဲ့အတွက်ဖះကိုနေတိုင်းနေတိုင်းရှ िख ုခိုင်းတာသူဒီလိုပြောတယ်ဗျာနော်ဖះကိုနေတိုင်းနေတိုင်းရှ िख ုရဆိုတော့ဖះအပေါ်မှာပြင်မမိတွေရှိရောပျောက်ပါစေခြင်းအကျိုးငါဆက်စွာဖះကိုရှ िख ုပါတယ်ဖះတယ်ဆိုတော့ကိုကပြင်မမိတာကိုအမှုပဲမပဲနဲ့နေခြင်းနေမှာပေါ့တယ်နော်အမှုပဲမပဲနဲ့နေတာဆိုရင်ကိုပြင်မတာကိုကိုမသိပဲဖြစ်နေလို့ရှိရင်အဲ့ဒါကြီးကအပေလာမယ်ဟာကြီးပဲပေါ့နော်အဲကြောင့်မလို့ပျောက်ပါစေခြင်းအကျိုးငါပေါ့ဗျာနော်မတိပဲနဲ့ပြင်းမပြီးတဲ့ဟာမျိုးဆိုရင်တောင်မှလူစီမှာမရှိနေအောင်လို့ချစ်ခုခိုင်းတာနဲ့ပြောတာပေါ့ဗျာနော်ဟာဆရာတော်ကြီးကလည်းခွာလို့ဆရာတော်ကြီးနဲ့လည်းမတူပါဘူးဟာလို့သူမတိနိုးတာနဲ့ပြောတာပဲလို့ကျုပ်ကတော့မြင်တာပေါ့ဗျာကျုပ်ကစစ်တာဟိုရကိုကိုဘယ်လိုစစ်တော့ဆိုတော့ကျုပ်လည်းပဲအဲ့လိုပဲဒီဩဃာသဘုရားရှိခိုးကိုအပယ်လေးပါကတ္တုပရပိရှိပါတဲ့လွတ်ချတာတွေကိုထူတောင်းတာပေါ့နော်ဟုတ်ပါဟာငါဖြင့်ရှိခိုးတာလေးကတော့တာပန်ငါကလေးပဲပေါ့နော်ငါတောင်းတာတွေအဖြစ်တပုတ်တပင်ကြီးပဲပေါ့နော်ဟာငါလှုပ်တာတဲ့ငါရကျင်တာနဲ့အဖြစ်မရှင်းနိုင်အောင်လို့ဖြစ်နေတယ်ပေါ့နော်အဲ့တော့အဲ့ဒါကြီးတော့ဖြစ်ဒီတောင်းတာတွေတော့လည်းလွတ်လိုက်တော့ပဲကွာလို့ဖြစ်တော့တာဗျတော့အဲ့တော့အဲကတော့ဘာကြီးအရှင်ဖုရားဒီလိုကတော့တော့ကောင်းမှုကြောင့်ပေါ့ဟုတ်နော်အဲပဲလေးပါးကတော့မထူတော့ဘူးဘာဆိုတော့ဆိုတော့ဒိဗံမဲ့ဖို့ရပါလို့ဖုရားပေါ့ဗျာနော်ဒီလိုကတော့တော့ကောင်းမှုကြောင့်ဒိဗံမဲ့ဖို့ရပါလို့ဖုရားနိဗ္ဗာန်ဆိုတာတော့တို့လူကြီးရမှာမဲ့ဖို့ဆိုတာတို့လူကြီးရမှာဆိုတော့အဲ့ဒါကြားတဲ့အပဲလေးပါးကတော့ရပြီရှိပါလေကိုဖျက်ပလိုက်တာဗျာနော်ဖြတ်ပြလိုက်တော့တော့ကြတော့ဟာနိဗ္ဗာန်ဆိုရလဲဖိုးတန်ကြီးမဲ့ဖို့ဆိုရလဲဖိုးတန်ကြီးငါတို့ရှ िख ိုးတာလေးရပြဘာမှဟုတ်တာမဟုတ်ဘူးပေါ့အဲ့တော့ငါတို့ရဲ့ရှ िख ိုးတာကလေးတည်တည်လေးနဲ့နိဗ္ဗာန်မဲ့ဖို့ကြီးလိုချင်တယ်ဆိုရလဲမင်းလည်းလွန်လွန်းတယ်မင်းကလည်းဟုတ်ဘူးပေါ့ကဲနိဗ္ဗာန်မဲ့ဖို့လဲကတော်ပါပြီတောင်းတော့ပါဦးအဲ့ဒါလဲဖြုတ်ပလိုက်တော့ပဲဆိုတော့ဟောဗျာဤသို့ကတော့တော့ကောင်းမှုကြောင့်တွေကိုမလာတော့ဘူးမလာတော့ဘူးကတော့ဟာကြီးရှင်ဖုရားလို့ဆိုတာတွေပဲရလိုက်ပြီပေါ့ဗျာတော့ရလိုက်ပြီနောက်ကြတာဒါတစ်ခါဖြတ်လိုက်ပြီနော်ဩဃာသကိုတစ်ခါဖြတ်လိုက်ပြီနောက်တစ်ခါကတော့ဟာကြီးရှင်ဖုရားလို့ဆိုတော့ကတော့တာငါဘာလို့ကတော့ရတာတော့အဲ့လိုပဲဖုရားကိုပြပခဲ့ချင်ရှိတော့အဲ့ပြမတာကိုကိုမတိပဲနဲ့နေတော့ဟာအပယ်လားနိုင်တယ်လို့ဆိုတာမျိုးပြောထားတာဟုတ်ဗျာနော်အဲငါမသိပဲနဲ့ပြမမိခဲ့တာမဖြစ်အောင်ပြမမိခဲ့ရင်တော့မှငါအပယ်ဟိုတဲ့ပေါ်တော့ဒီအပြစ်ကနေပြီးတော့မလွတ်ခဲနဲ့အပြစ်ရနေတာမျိုးမဖြစ်အောင်ဟုတ်ဗျာအဲ့လို့ဆိုတော့ငါသူ့ရှိခိုးတာတကယ်ပဲသူ့ရှိခိုးတာလားဟုတ်နော်သူ့ကြောတာလားသာဖះမပြစ်မပါဘူးပေါ့တော့ဖះကတို့ရဲ့တကက်ဆရာအချုပ်ကြီးပဲဆိုပြီးတကူလို့တော့သူ့ကိုပေးထားတာလို့ဘယ်လိုလုပ်ပြီကသူ့ကိုပြစ်မပါမှာလဲပေါ့
မပြင်းမပါဘူးလို့ဆိုတဲ့ခါကျတော့မပြင်းမပဲနဲ့ငါနေပြီးတော့ပြင်းမမိသည်ရှိတော့ပျောက်ပါစေလောက်တယ်အရာဟုတ်သေးပါဘူးပေါ့တော့အဲ့တော့ကဲပါဒီလိုဆိုတော့ဘုရားလည်းမကြောတော့ပေါ့တော့အဲ့နောက်ကြတဲ့ခါကျအဲ့ဘုရားပြင်းမတော့ဟုတ်ဘူးဟာပေါ့မဟုတ်တော့ဘူးပေါ့ဘုရားကကြတော့ဘယ်ပြင်းမမှာလို့ပေါ့မတို့လူအချင်းချင်းကတော့သူ့ရဲ့မျက်နှာအနေထားလေးကမှားသွားရင်လည်းကိုယ်ကတည်းကပြင်းမပါပဲလေသူ့ရဲ့အပြောဆိုအနေထားလေးကမှားသွားရင်လည်းကိုယ်ကပြင်းမပါပဲသူ့ရဲ့အပြုအမူအနေထားလေးကလည်းပဲမှားသွားရင်လည်းသူ့ပြင်းမပါပဲမဟုတ်လားဟာသူ့ဝိသေဖြစ်နေမှာပေါ့ညင်တော့ပါဘူးဘာလို့ရန်လို့မှာပေါ့နော်哦เอลุยันเล่าอยู่เนาะถ้ากระโดดออกมาบ่เนาะกายกันวิธีการมโนกันนี่ยันเล่าอยู่เนาะไอ้ยันเล่าอยู่ไม่กระโดดรู้สิกระโดดเลยสร้ากะกระโดดสร้าตาดินยีรู้สิกันตอกรู้ยีดาบ่มล่ะกันสร้ากะคว้าปิดตาคว้าปิดฉิรอบเนี่ยบอลลงกันเลยสร้าเว้ยใช่บ่ล่ะครับใช่บอลลงกูฉิรอบหน้ากูไม่หนีเว้ยเนี่ยโหบักกูปี้ဝင်ก่อกันน่ะบ่เนาะအော်ကန်နေဆိုတာကတခါတည်းကွာသွားအောင်လုပ်တာပဲပေါ့ကိုနားကနေကွာသွားအောင်ပေါ့ဗျာဥပမာနွားတွေပါတယ်မောင်းတဲ့ဟာကိုကျုပ်တို့ကြာခေါ်တာကတော့နဂန်လို့ခေါ်တာမဟုတ်လားနဂန်ဆိုတာနွားကိုတခါတည်းပြန်ပြန်သွားအောင်အတွက်ရရတဲ့ဟာကိုနော်နွားကိုကန်သွားပြန်ပြန်ကန်သွားအောင်ပေါ့ဗျာနော်ပြန်ပြန်သွားအောင်ပေါ့ဗျာเมนตัวอย่างเยอะแหละครับอ๋อถ้ากั่นมั้ยลูกกั่นสุราก็ลูกกวาดออกหลุดตาบ่ป้อต่อสุราก็ทับๆไปหลุดตาโอ้ต่อเลยบ่เนาะเอกั่นต่อเลยสุราฮะตะเกร้อไอ้นี่ขาโกควาปิดตาบ่เว้ยบ่เนาะไอ้ลูกควาปิดตาเลยสุพยาโอ้ปิดบ้าท่าเห็นเนาะไอ้ปิดบ้าท่าได้หาโอ้ควาปิดตากระโดดตาเว้ยบ่เนาะอ่าพยาปิดบ้าอ่ะโตไม่ฉิได้วะฮะတကယ်ပြပားတာကတော့တို့လူချင်းချင်းကတော့ပြပားတာပဲလို့ကို့ဘောမှာသူကရံလို့ရင်ကိုယ်လည်းသူ့ရံပြို့ဖို့ရတာတော့အတင့်ဖြစ်တာပဲပေါ့နော်ဒါဆိုရင်တော့အတင့်ဖြစ်လို့ဆိုလို့ရှိရင်တော့လေလူချင်းလူလည်းကွဲကုန်ကြပါပဲမဟုတ်လားဟောလူချင်းလူကွဲကုန်ကြတယ်ဆိုရင်အဲ့ကွဲကုန်တာဘာဖြစ်မလဲဆိုရင်တော့ဒုက္ခဖြစ်မှာပဲမဟုတ်လားလူချင်းလူကွဲရတာရဲ့ဒုက္ခဆိုတာလည်းမသိဘူးရတော့ဖြစ်မှာပဲဒုက္ခလို့ကိုမသိဘူးအဲ့ဒီဒုက္ခတော့ဟာသူဆိုလို့ကသူ့ဘောမပြေလိုက်တာပဲပြီးတာပဲသူနဲ့မပေါဝဲနေတော့ဒီလိုဖြစ်တာမဟုတ်လားဟုတ်ပါဘူးအေးအဲ့ဒါဒုက္ခမသိလို့နော်ဒုက္ခမသိတဲ့အခါကျတော့ဘယ်အဲ့ဒါကြီးလဲပဲကတော့ကျင်ပါမလဲပေါ့နော်ကျင်ပါဗျာဩအဲ့လိုဖြစ်တဲ့အခါကျအာလို့အာကတော့ဆိုတာကိုတကယ်တော့ကတော့လူအချင်းချင်းအပေါ်မှာပြစ်မှားလို့ရှိရင်ဒါလေအဲ့ပြစ်မှားမိတာကိုတခါတည်းမိပြတ်သွားပစိုးလို့ဟုတ်တော့ကိုနဲ့တခြားကြီးဖြစ်သွားပြီးတော့သူနဲ့ကိုနဲ့ကင်းကွာရာနေပြီးတော့တောက်တခါသူကလည်းပဲအဲနောက်တယောက်နဲ့အဲကိုအเจ้าနေပြောကိုကလည်းနောက်တယောက်နဲ့သူ့အเจ้าနေပြောတယ်ဆိုတော့သူနဲ့ကိုနဲ့ပိုးပို့ပြီးဝေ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 းပြီးတော့သွားကြရဲရှိတယ်မဟုတ်လားဗျာရှိပါအာဒီလိုမျိုးလို့မဟုတ်ဘူးပဲမဟုတ်ရဘူးပဲဆိုပြီးတော့ဒါကတော့ရတာပဲလို့ကတော့တာလည်းဘသူကတော့လို့လဲဗျာတော့လူချင်းလူချင်းပဲကတော့ပါဘူးဒါဟုတ်တယ်လားကတော့တယ်ဆိုလို့လည်းပဲဟိုကလဲဦးကြီးချီပြီးတကလားတွားပြီးတကလားချစ်ခိုးရတာမျိုးလည်းမဟုတ်ပါဘူးကတော့တယ်ဆိုတော့เนาะတကယ်တော့ကတော့တယ်ဆိုတာအေးကျွန်တော်မှားထားတဲ့ဟာအတွက်တော့သူကျွန်မမှားထားတဲ့ဟာအတွက်ကတော့အေးအဲ့ဒါလွန်သွားတယ်ဗျာကျွန်တော်ကအဲ့ဒါအတိမဲ့သွားတယ်ဘာညာနဲ့ပြောရမှာပေါ့เนาะမှန်ပါအဲ့တော့ဆိုတော့အဲ့ဒါမျိုးကိုမဖြစ်မိအောင်လုပ်ရမှာပါပဲပေါ့နော်သူတို့ဖုန်းကြီးတွေအာဘဖြစ်တယ်လို့ပေါ့နော်အာဘတိသဝအာဘတိရောအရောဆရာမင်းဆိုဒီလိုရဲ့ဘဝတက်နေတာတွေကိုဒါအရှင်ဘုရားပြောပါတယ်ဘုရားပေါ့အာဘဖြစ်တယ်ဘုန်းကြီးကပြောလိုက်တာပေါ့ပြောတော့အာဘဖြစ်တာကိုလက်ခံတဲ့ဘုန်းကြီးကပါပြောလဲဆိုတော့ပတ္တိယအဟုသောတာအာဘတိရောလို့အဲ့လိုဆိုရင်ကိုတော့ကျူးလွန်နေဟာအပြည့်မြောင်ကြည့်ရတယ်ဗျနော်လို့ကိုပြောရတာကလေအာအာမမန်ဒီပတ်တာမေးတူးကြည့်ပါမယ်ဗျာလို့အမဖြစ်တဲ့ဘုန်းကြီးပြန်ပြောတယ်ဗျနော်ပါဗျာအဲ့တော့အဲ့လိုမျိုးလို့တူးတော့ကြည့်ပါမယ်ဗျာလို့ပြောတဲ့ကြာတူးတော့အပြည့်မြင်ပါတယ်ဗျာဆိုအဲအပြည့်မြင်လို့ရှိရင်အဲ့ဒီအပြည့်မျိုးဆက်မလို့ရဘူးနော်လို့ဆက်ပြီးတော့ဘုန်းကြီးပြောပြန်တာပေါ့လက်ခံတဲ့ဘုန်းကြီး
อ่าดูหน้าไม่รู้ว่าอู้พะยาเนี่ยตัวละเปลี่ยนပြောสิดาเปียเนาะแกอาบะพี่ดากระโดดดาเปียเนาะตะเกเจ้าตรุเนี่ยตะคู่ว่าไม่รู้ว่าอู้ยาเนาะตรุบะษัทเนี่ยชื่อดาโหเอออายแจ็ดပြီးတော့ซูပြจ่าดาเว้ยเปียเนาะไอ้ซูပြရဲ့อาบะပြေးသွားပြီလို့ဆိုပြောလဲလှုပ်တာပဲဗောဗျာအာပြေးသွားပြီလို့ဆိုဘုန်းကြီးကလည်းတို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 းပြီးอาบะတည်းလည်းပြက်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 လာจ่าดาပဲမဟုတ်လားဗျာเนาะအဲ့တော့ဟုတ်ဘူးဟာလို့တို့ဘာမှကိုမတိပဲနဲ့ကိုအရန်လောက်ကြတာဟိုးပေါ့နော်တကယ်တမ်းကတော့ကတော့တယ်ဆိုတာအေးဗျာခင်ဗျားကိုကြုတ်တယ်လို့ပြောမိတာတော့ဖြစ်အဲကျွန်တော်လွန်သွားတယ်ဗျာလို့မှားပါတယ်လို့ဟောဒီလိုပြောရမယ်ပေါ့နော်ပြောတယ်ဆိုရင်အဲဟိုလက်ခံတဲ့သူကလည်းအေးဘောလို့တယ်ဒီလိုလဲမဟုတ်ပဲနဲ့အေးအဲ့ဒါဆိုရင်တော့အဲ့ဒီအပြစ်ကိုမြောင်ကြည့်နော်လို့ဟောပြောရမှာမဟုတ်လားနော်ပြောတယ်ဆိုတော့အာကြည့်ပါမယ်ကျွန်တော်အပြစ်လည်းမြင်ပါတယ်နဲ့ဟောသူပြောမယ်ဆိုတော့ तू လည်းပြန်ပြောရမှာပေါ့ကျွန်တော်အပြစ်မြင်သွားပါပြီပေါ့အဲအပြစ်မြင်တယ်ဆိုရင်တော့အဲ့ဒါမျိုးဆိုရင်တော့နောက်ထပ်မကျူးလွန်ရဘူးနော်လို့ပြောရမှာပေါ့နော်ဟာစိတ်ချပါမကျူးလွန်ရတော့ပေါ့မကျူးလွန်တော့ပါဘူးနဲ့လည်းပြောရမှာပေါ့နော်ကဲဒါဆိုရင်ကတော့အဲ့လိုများတာတကယ်ချေကြီးနဲ့အပြောပြူဖြစ်ခဲ့ကြရင်ကလေးလို့တယောက်နဲ့တယောက်ကမတိမြတ်တာရှိပါမတော့ဗျာနော်ပွားစားတတ်တာပဲလူတွေကတော့တခါခဏခဏကတော့အာခဏခဏကတော့လည်းကတော့မကတော့ဝယ်နေတခါရပြတ်တာရင်လည်းပြတ်တာပေါ့နော်ခါရဖြစ်နေကြပြန်တေးလိုက်ပြန်ဖြစ်လိုက်အဲပြောမစင်တော့လူတွေကတဘာလဲလို့ဆိုရင်တော့တရားတော့သိကိုမသိတာလို့ကိုပြောပါဗျာနော်ကျင့်ကိုမကျင့်တာလို့ကိုပြောပါဗျာနော်ဒါအဲ့ဒါကတော့တို့တို့လူတွေရဲ့တယောက်နဲ့တယောက်မညီညွတ်နေတဲ့အနေထားဒါပဲဟုတ်နော်အဲ့တိကိုမတိလို့လို့ကိုပြောရပါပဲဗျာနော်အဲဒီတခါဟိုရင်ကနေပြောတဲ့တရားကြရင်တော့အဲ့လိုမဟုတ်အောင်တော့ပြောရပါပဲဗျာနော်ခုကြံကြတဲ့တရားကြရင်တော့နော်တင်လို့ကိုရအောင်ကိုလွယ်လွယ်လေးနဲ့ကိုပြောရပါပဲဗျာနော်အဲအဲ့လိုမျိုးလို့ဖြစ်ရမယ်ဗျာနော်ဒါအပြင်းမဲ့ထွက်ပြောလိုက်တာပါခုနစကားကိုဆက်မယ်ဆိုရင်ဒီဩဃာတဘုရားရှိခိုးကိုတော်ပြီကွာမကတော့တော့ဘူးနဲ့ဖះကိုပြင်မာတာဟုတ်ဗျာနော်ဖះငါမှမပြင်မာပဲနဲ့ကွာလို့ငါပြင်မာရင်ငါတိပြပါဘောဟာလို့ငါမတိဘူးလို့ဆိုလို့ရှိရင်ငါပြင်မာဖို့စိတ်သက်စေနာမပါဘူးလို့ပြင်မာဖို့စိတ်သက်စေနာမပါပဲနဲ့ပြင်မာတာကြီးဖြစ်တော့မှလည်းအဲ့ဒါလည်းအပြစ်မရှိဘူးလို့ကမှအပြစ်မရှိဘူးအပြစ်မှမရှိဘဲနဲ့ငါကနေပြီးတော့ဆိုကတော့နေဘူးလေလိုရမလားပေါ့တော်ပြီဖះမကတော့တော့ဘူးနဲ့လို့လို့တာပေါ့ဗျာပြာဘကြောတော့ဆိုဩဃတာကြီးအကုန်လုံးပြတ်သွားပါဗျာဩဃတာကြီးအကုန်လုံးပြတ်သွားတဲ့ကြာဩဃတာကြီးဒီကုလုံးကပျောက်သွားပြီဟာလို့ပျောက်သွားပြီဟာဆိုရင်ကနေပြီးတော့မှကိုယ့်ရဲ့အချင်းချင်းလူတွေပေါ်မှာကိုယ်လည်းပဲပြစ်မှားတာတွေရှိတာပေါ့နော်ရှိတယ်ကြာဩဒါတွေကကြောအောင်ပါဟိုဟာလို့ဒါတွေကြောတယ်ဆိုတာအဲ့ဒီလူကိုတွားပြီးကြောရအောင်အဲ့ဒီလူကလည်းရှိခြင်းလည်းရှိအောင်ပဲရှိခြင်းမှလည်းရှိမယ်นี่นี่แหละผิดขึ้นมาผิดมาเว้ยๆนี่แหละผิดขึ้นผิดมาบ่ล่ะเอ้อล่ะဆိုလို့ရှိရဖះကိုกระโดดไล่ဖះကိုกระโดดเลยဆိုတာဖះကိုတိုင်เตไล่တာบ่เนาะเออမြတ်စွာဘုရားကိုဒီလိုชอบပါတယ်ဗျာဒီတော့တကယ်ချင်းเนี่ยဒီတော့မိတ်ဆွေเนี่ยอ๋อไอ้လိုผิดตาကြီးဟာဒီတော့ผิดတယ်ဗျာဒီတော့လမ้าသွားပါတယ်บ่เนาะแกจู้ลุ่มิตွားပါတယ်บ่ဗျာเออจู้ลุ่มิตွားတာผิดတယ်ด้วยเออဖះတော့ดาဟုတ်တယ်ပြန်တော့စကားလုံးမပြောတာဘူးပေါ့နော်ကိုကပဲအဲ့ဒါဆက်ပြောပေါ့အဲ့ဒီကျူးလို့မိသွားတာကိုအပြစ်လည်းပြီးတော့မြင်အောင်ကြည့်ပါလေခင်ဗျာအပြစ်လည်းမြင်အောင်ကြည့်ုံနဲ့မကဘဲနဲ့အဲ့ဒီအပြစ်ကိုနောက်ထပ်လည်းပဲမလုပ်ခဲလဲဒီတော့နေရမှာလို့ဆိုတာကိုလည်းပဲအတိဖြစ်ပါလေခင်ဗျာပေါ့အဲ့အကြောင်းမို့လို့ဒါကတော့ပါလေခင်ဗျာပေါ့အဲ့ဒီအပြစ်ပြောအမဒီအပြစ်ကိုကံပြစ်လိုက်ပါလေဒီအပြစ်ကိုအထက်ထက်တကြိမ်တကြိမ်သုံးကြိမ်မြောက်ကိုကံပြစ်လိုက်ပါလေလို့ပြောတာမဟုတ်လားကတော့တယ်ဆိုတော့လေအဲ့ဒီဟာအဲ့လိုမျိုးလို့ကလည်းပဲအဲပြန်ပေါ်လာတာဟိုလူချင်းလူပါပေါ့နော်ဘုရားကတော့တာမဟုတ်ဘူးဟာဆိုတာမျိုးပေါ်လာတာကနော်ဘုရားကတော့တာမဟုတ်ဘဲနဲ့ဘာလို့ဆိုရင်တော့ဘုရားကိုရှောက်တာဟုတ်တော့တိုင်တယ်တာပေါ့ဗျာတိုင်တယ်စရာပုဂ္ဂိုလ်ကြီးတပါးဖြစ်နေကျွတ်တို့အပြစ်ကိုတိုင်တယ်တာပေါ့ဗျာနော်အဲ့ဒါကပါဘုရားကြောတာပဲဆိုတော့အော်ဘုရားကြောတယ်ဆိုရင်အပြန်ပြီးတော့အဲဒါလောက်ပါပဲပေါ့တော့ပါဆိုကြောပါကြီးရှင်ဘုရားတဲ့မပြီးတော့ပဲနဲ့နေပါပဲဖို့ရပါလို့ကြီးဘုရားပေါ့ဘာလို့ကြောကြီးဆိုကြတဲ့ကံကိုကျွတ်တော့နေပြီးတော့ဟိုအထက်ထပ်ပယ်ပြစ်လိုက်ပြီမဟုတ်လား
အဲအကုဒုကံကိုလည်းပယ်ပစ်လိုက်ပြီးကာမကုဒုကံကိုလည်းပယ်ပစ်လိုက်ပြီးယူဘကုဒုကံအာယဘကုဒုကံကိုလည်းပယ်ပစ်လိုက်ပြီးလို့ဆိုလို့ရှင်ကတော့ဟုတ်ပါတော့အဲအဲ့လိုပယ်တာဒီပဲလဲမဲ့မဟုတ်ဘူးလားဟုတ်ပါတယ်ဟောမတရားဖို့တရားရပါလို့ကြီးလို့ဆိုတော့အဲ့ဒီကတော့တာကိုကမဲ့ပဲအဲ့ဒါကိုမသိတဲ့ခါကျတော့ဩဘယ်တရားရပါလို့ကြီးဟောတခါထပ်ပြီးတော့တောင်းပြန်နေတော့တာနော်အဲ့ဘယ်တရားရပြီးတဲ့နောက်ဆိုဖိုလ်ကလည်းဖြစ်မှာမဟုတ်လားဖြစ်မှာဖိုလ်တရားရပါလို့ကြီးဖြတ်ဟောအဲ့ဘယ်တရားရတယ်ဆိုကြဲကနိဗ္ဗာန်လည်းသိမှာဖိုလ်တရားရတော့လည်းနိဗ္ဗာန်သိမှာမလေးအဲ့ဒါကိုနိဗ္ဗာန်တရားကပြီးကြဆိုတော့နိဗ္ဗာန်တရားရပါလို့ဖျားနေလှုပ်တာပါမလားဟုတ်ပါဘူးဩဒုက္ခတွေကဘာမှမသိရဲနဲ့ကိုအခုရေးထားခဲ့တာပဲလို့ပေါ့ဗျာနော်တကယ်ကတော့ကတော့ပါကြီးရှင်ဖျားလို့တပြီးတော့တငယ်ချင်းပေါ်မှာပြီးတော့ပြင်းမမိတာကိုဒါမြတ်စွာဘုရားလို့မြင့်မြတ်တဲ့ပုဂ္ဂိုလ်ကြီးစီမှာသူတော့ဥချပြီးတော့ကိုပဲအလေးနဲ့တပြီးတော့ဒါကတော့ပါတယ်ဖျားပေါ့ဒီလိုလာမှမဟုတ်လားဗျာအဲ့ဒီလိုကြောတယ်ဆိုလို့ရှိရဲ့ဒါပြောမစို့မတရားရပါလို့ကြီးလို့တောင်းဖို့မလိုတော့ဘူးเนาะဖို့တရားရပါလို့ကြီးလို့တောင်းဖို့မလိုတော့ပဲအလို့လျောက်ရတာမဟုတ်လားနိဗ္ဗာန်တရားရပါလို့ကြီးရလည်းပဲတောင်းဖို့မလိုတော့ဘူးအလို့လျောက်ရတာเนาะအာမတရားဖို့တရားနိဗ္ဗာန်တရားရတယ်လို့ဆိုရင်တော့အပယ်လေးပါးကလည်းလွတ်တာမဟုတ်လားအပယ်လေးပါးကလည်းလွတ်ရပါလို့ကြီးလို့တောင်းဖို့မလိုတော့ဘူးเนาะကတုံးပါလေလွတ်မှာမဟုတ်လားရပ်ပြစ်ရှိပါလေလွတ်မှာပဲရန်သူမျိုးကားပါလေလွတ်မှာပဲမဟုတ်လားအာတို့ကဘယ်ဒုက္ခမရှိတဲ့ဟာတွေကိုတခါတည်းလျှောက်ပြီးတော့ကြည့်ရကြောတာနဲ့ကိုအကုန်ပြီးနေတာမဟုတ်လားဒီလိုဩဃာရကိုကျွတ်လို့ပြန်ကြောရင်းနဲ့မျက်မှောက်ပြူတယ်တော့အကုန်လုံးလျှောက်ပြီးတော့ဝေဖန်ကြည့်မိတာဗျတမန်ပါဝေဖန်ရမှာတော့တမန်ပါကိုလုံနေတဲ့အရာတဲ့တခုတိုင်းဟာအသေးပဲရှိနေအောင်ကိုကိုကိုဖော်ရမှာပေါ့နော်ကိုဖြင့်လုံနေပါရဲ့နဲ့အသေးပဲဘာမှမသိဘူးလို့ဆိုလို့ရှင်တော့အဲ့ဒါမလုံမှကောင်းတာကနော်မလုံမှကောင်းတာဖြစ်ခဲ့တာနဲ့မလုံတရားခိုင်းတာပြီဆိုအဘိုးကကြိုးသွားအဲ့ဒီအဘိုးကြိုးတဲ့ခါကျအဲ့ဒီအမားကြီးတိုင်းပဲအဘိုးကြိုးပါဗျာအရှင်သနကပြိုသားလည်းမားတာပဲဗျာนิติตราตรายีเด้บ่ดูเด้ตุมนะเอออุตุมนะดูอะแล้วเว้ยตะคาได้อุต้องล้วนแล้วม้าดาเว้ยเปียอ๋ออุต้องล้วนแล้วตะคาบ่มาซื่อดูอะแล้วเว้ยมีโอพาลาล้วนพุทธบาตาซื่อจ้างษาฤตอูยีดาโอ้ยเออไอ้สาอูพัดหายาเนี่ยคือตีดาบ่เปียเนาะอ๋อตูรู้แล้วงงๆตรงอ่ะกระโดดเกยได้ดูฤอิชิตะกาภิยอตาฤแล้วงงๆตรงอ่ะกระโดดเกยได้ดูฤအဲ့ကတော့ကြရတဲ့သူတွေလည်းရောက်သူတို့ကတော့ရဟာရဲ့အ내အိပဲပဲသူတို့ကတိတော့တာလေတိတော့အဲ့ဒါကိုသူတို့ကနေပြီးရေးတဲ့အခါကျတော့မဟုတ်တာကြီးဖြစ်နေရောဗျာဟုတ်ဒါငငယ်တော့ကတော့ကြရလို့နော်တကယ်လို့သာကျုပ်တို့အခုလို့ကြီးလာမှဩဒီသူကတော့ဖြင့်အလွန်ကိုလေးစားမျက်နှိုးတိုက်တဲ့အနေထားရှိတဲ့ဂုံကြီးရှိတာပဲလို့တိပြီးပြီဆိုရင်တော့အဲ့ဒီဂုံကြီးကိုကျုပ်တို့ကနေပြီးတော့ကတော့ကြပြီလို့ဆိုရင်နော်တကယ်ကိုကောင်းတာပေါ့နော်အဲ့လိုမဟုတ်ဘဲနဲ့တာဝန်ရဝတရားရဂရမတိနိုးနာနဲ့ကတော့တယ်ဆိုတာကြီးကတော့အဓိပ္ပာယ်ကိုမရှိဘူးရနော်အဲအဲ့လိုမျိုးလို့ဖြစ်တာဗျာနော်အဲ့တော့အားလို့မတိဘဲနဲ့လုံးလို့ရှိရင်မှားတယ်ပေါ့ဗျာနော်အဲ့လိုပဲကလေးလေးတွေကိုဘုန်းကြီးတွေကိုကတော့ပါဖះကိုကတော့ပါနဲ့ခိုင်းတာမဟုတ်လားဗျာဖះရှိရောက်ရလဲဒီကလေးလည်းပဲရှင်းမခိုးမရတော့ဘူးအဲစီရီနာရောက်ရင်လည်းဒီခရီးရတော့ရှင်းမခုမရတော့ဘူးဟုတ်နော်အဲအဲ့လိုဖြစ်တဲ့အခါကျတော့အဲ့ဒါမှားကုန်တော့တာဗျာနော်ကျုပ်တို့ဆိုနည်းနည်းတော်တာကျုပ်တို့အမေတို့ကနည်းနည်းတော်တယ်သဘောရှိတယ်ကျုပ်တို့တနည်းတရွာနဲ့တရွာသွားတယ်ဆိုရင်အဲ့ရွာကြားလောက်မှာနတ်ရှင်ရှိတယ်ဆိုတာနော်နတ်ရှင်ရောက်ပြီလို့ဆိုရင်လမ်းနေပြီးတော့ဖနက်ကလေးချွတ်ပြီးတော့အဲ့လမ်းရှင်ပဲလှည့်ပြီးတော့အမေကရှစ်ခိုးတာပဲဗျာနော်ဒါလည်းရှစ်ခိုးလိုက်ရှစ်ခိုးလိုက်လေတခွမှသူမပြောဘူးရသည်လားအေးမေဘောလို့ရှိခိုးတာပါလိမ့်နေကျွတ်ရတယ်ဒါပဲတိတာပေါ့ကျွတ်လို့ရှိခိုးရမှာမတိပါဘူးဟုတ်ပါတော့တော့တင်းချိုင်းတစ်ခုတည်းဖြတ်သွားပြီလို့ဆိုလို့ချင်းတင်းချိုင်းအလေကောင်းလောက်ရရဲ့ခါတဲ့ခြေောက်ကိုဇုံရလိုက်ပြီးဖနက်ကလေးချုပ်ပြီးတော့အမားအမားနဲ့ဝေတော့တာဗျာနော်ဒီမှာပိတ်တာတွေရှိတယ်ဆိုတာဟုတ်ရနော်အဲကျွတ်တို့လည်းတစ်ခုမှတော့သူအမေမတင်ရှာဘူးရတိလားသူပဲလောက်တာပဲသူကတော့အဲ့ဒါကတော့မပြတ်လောက်တာပဲဗျာနော်အဲသူလုတ်တဲ့အတိုင်းသူသားသူမီးဖြစ်တဲ့သူကို
ပဲတချို့မိဘတွေသူတင်တာဗောနော်တင်တာသူတို့အဲ့ဒါမတင်ခဲ့တဲ့အတွက်နင်းနေတော်သွားတာလို့ပြောပါမှာဗျာနော်သူဝဲလှုပ်လို့မလို့သူဝဲဒါယူဗောအဲ့ဒါဟောနော်အဲ့လိုဖြစ်တာဗျာအဲ့တော့လူတွေတော့တော်ကိုမှားကြတယ်လို့သူတို့ပြောရမှာဗောနော်အဲ့တော့ပြောလို့ရှိရင်တော့ဖះနဲ့ဆက်လျင်ပြီးတကလားအတိတွေကိုဖယ်ကြပါလို့ဆိုတာလို့ဒါကြောပြောတာမဟုတ်လားတကယ်ဖះဖယ်ရမှာမဟုတ်ဘူးနော်ဖះတကယ်ကိုအစ်စ်မှန်တိတဲ့အဖြစ်ကိုရောက်အောင်လာတော့လက်မညွန်တတ်တာလည်းမဟုတ်ဘူးเนาะဘုရားရဲ့တက်ရိုက်ပါဠိတော်ထဲမှာပါတဲ့ဘုရားပါဠိတော်ဆိုတာကတော့ဘုရားဟောတာပေါ့เนาะဘုရားကပုဂ္ဂိုလ်တယောက်ကိုအဲဘယ်တရားကိုဘယ်အကြောင်းအရာကိုဟောနေပြီးတော့ဒါကြတဲ့ဟောတယ်ဘယ်နေရာမှာဟောတယ်လို့ဆိုရဲနိဒန်းပါတဲ့ဟာဘာဠိတော်လို့ခေါ်တာပေါ့เนาะအဲ့ဘာဠိတော်မှာပါတဲ့ဘုရားပါလို့တဲ့ဘုရားပဲလို့ဖြစ်တယ်ဘုရားရဲ့ဂုံကြီးတွေမဟုတ်လားအဲ့ဒါတွေကအဲ့ဂုံကြီးတွေကအဲ့ဒါတွေကိုဖတ်ဖန်ဖတ်ဖန်များမှတိမာတွေမဟုတ်လားဗျာအဲ့လိုတိမာဘုရားကိုအလေးနဲ့ဆုံးသူတို့ဒါအာယုပြုကြမှာမဟုတ်လားအခုတော့ဘာမှမသိတဲ့ဘုရားကိုပဲတို့တော့နေအာယုပြုတဲ့အခါကျတော့ဘာမှမဟုတ်တဲ့လူကြီးတွေဖြစ်ပြီးတကလားကိုယ်လည်းပဲအယုတ်လူဖြစ်နေတော့တာပေါ့နော်ရုပ်ရှင်ကြီးတွေလိုဖြစ်နေတော့ပေါ့လေခါရဲအဲ့လိုဖြစ်နေတယ်ဗျာနော်ဒါကြောင့်မလို့အခုဘုရားရဲ့တရားကိုတို့ဟောကြားနာကြားကြရတော့မှာဆိုတော့ဘုရားရဲ့တရားနာဖို့ရတဲ့ဆိုဘုရားအစ်စ်စီကိုရောက်အောင်တဲ့တို့လိုတယ်လို့ဆိုတာမျိုးလို့ ਨੇ ကပြောတာမဟုတ်လားဗျာမှန်ပါဗျာအေးအဲ့ဒါလေတကယ်ကိုနားလေကြသမားဗျာတော့မှန်ပါဗျာဘုရားရဲ့ငါတို့ကမသိတဲ့ဘုရားဖြစ်ငါတို့ဘာမှမဟုတ်တော့ဘူးငါတို့သိတဲ့ဘုရားနဲ့လဲလိုက်ပြီလို့ဆိုတာမျိုးပေါ့ဗျာမှန်ပါဗျာအဲ့လိုဖြစ်တဲ့အစ်စ်အထီကိုရောက်စီဖို့ရတဲ့ကျုပ်ကတော့မနေ့ကတော့အဲ့ဒါပြောတာဗျာနော်တကယ်လည်းပဲအဲ့လိုတော့ရောက်မြန်ရောက်ကြရဲ့လားပေါ့နော်ရောက်ကြတယ်ဆိုရင်တော့ခင်ဗျားတို့လည်းပြောနိုင်ရမှာပေါ့နေ့လေကြတော့ဒါကပြောတခါအာငါတို့ဘုရားနဲ့ဆက်လဲပြီးဒီကလာတို့ဘုရားပေါ်မှာချိန်ခါအတိကြတာဘယ်လိုကြီးဖြစ်နေတာနေပြီးတော့ဘုရားကိုဘယ်လိုကိုတည်ရမှာတဲ့လို့ဆိုတာပြောတဲ့စကားအရာတို့အဲ့ဒါနားထောင်ပါပဲဆိုတာမျိုးပေါ့နားထောင်ပြီးနေပြီလို့လည်းပြောချင်းပြောရမှာပေါ့နော်မှန်ပါဗျာအဲ့လောက်ကလေးပြပြောတာကိုကြားကျင်တယ်လို့ဆိုတဲ့သဘောမျိုးနဲ့နေ့လေပြောတာကိုအဲ့ဒီအဖြစ်ကလေးနဲ့ဖြစ်ပါစေလို့ဆိုတာမျိုးကျုပ်ကပြောတာပေါ့ဗျာနော်မှန်ပါဗျာနောက်တစ်ခါနောက်တစ်ခုကတော့ဘာပြောလို့ဆိုတဲ့ခါကျတော့အဲ့ဒီဘုရားရဲ့တရားကိုပြောတဲ့ခါမှာဘုရားတည့်ရဲ့ပြောခဲ့တဲ့တရားရဲ့လို့မဟုတ်ဘဲနဲ့ဘုရားရဲ့အထုပ်ပတ္တိတိုင်းမှာပါတဲ့လူလူနာလူသေးဆိုတဲ့နမိတ်ကြီးပေါ့နော်မှန်ပါဗျာအဲ့ဒီနမိတ်ကြီးပြောတဲ့ခါမှာလဲဟောဒီနမိတ်ဟာဒီလိုဖြစ်တယ်လို့ဆိုတာမျိုးကျုပ်လည်းအဲ့ဒါလည်းရှင်းပြတာပဲမဟုတ်လားဗျာနော်နမိတ်လို့ဆိုတဲ့စကားကတော်တော်အထိပယ်ရှိတယ်နော်နမိတ်ဆိုတာအကြောင်းအရာလို့လည်းနမိတ်ပဲနိမိတ်တာဆိုတာအကြောင်းအရာလို့လည်းဖြစ်တယ်အနာဂတ်လို့လည်းဖြစ်တယ်ဟုတ်တယ်လားနော်အဲလိုဖြစ်တဲ့အခါကျတော့ဒါဘာလဲလို့မေးလို့ကျတော့ဩနာဂတ်မှာဖြစ်ပွားမဲ့အကြောင်းအရာကိုနမိတ်လို့ပြောတာပေါ့နော်အဲလိုဆိုတော့သူအဖြစ်အာဒီလူကြီးတွေလူနာကြီးတွေလူသေးကြီးတွေမြင်နေရတာဟာတော့ဖြင့်အဲသူမျက်စိနဲ့တိုက်ရိုက်မြင်တာမဟုတ်ဘူးမြင်တယ်ဆိုတာဟာမျက်စိနဲ့မြင်မှမြင်တာလို့ပြောလို့မဖြစ်ဘူးနော်မှန်ပါဗျာဥပမာတူကငါနိုင်ငံကြီးမြင်ပါတယ်ဟောဒီလိုပြောတာတွေရှိတယ်မဟုတ်လားဗျာမှန်ပါဗျာအာဒီလူတွေပြက်စီးတော့ပါမြင်ပါတယ်ဒီလူတွေအောင်မြင်တော့ပါမြင်ပါတယ်နဲ့ပြောတယ်မဟုတ်လားဗျာဟုတ်ပါဗျာမြင်တယ်ဆိုတာတကယ်တော့အတိနဲ့တွေးကြည့်တာဟုတ်အတိနဲ့တွေးကြည့်တာတွေးကြည့်လို့မြင်တာဟောလေမြင်တယ်လို့ပြောရတာနော်မြင်တယ်ဆိုတာမျက်စိနဲ့မြင်မှမြင်တယ်လို့ပြောရတာမဟုတ်ဘူးနော်မျက်စိဆိုတာလည်းမျက်စိရတက်ရမြင်တာမဟုတ်ပါဘူးဗျာနော်အဲမျက်စိရမြင်တဲ့မျက်စိကိုလာပြီးထင်တဲ့အာယုပေါ်မှာသူတွေးကြည့်ပြီးမြင်တာပါဗျာနော်အဲအဲ့လိုဆိုတဲ့အခါကျတော့မြင်တယ်လို့ဆိုတာတကယ်တိုင်းဆိုရင်တော့အဲဒါဖျားတကယ်လူတွေကောင်ကြီးကိုမြင်တာမဟုတ်ဘူးတကယ်လူအိုကြီးကိုမြင်တာလည်းမဟုတ်ဘူးတကယ်လူနာကြီးကိုမြင်တာလည်းမဟုတ်ဘူးသူ့တွေ့တဲ့မှာခေါ်ယူတိုင်းပြည်ကြီးကတော့အိုးနေနားနေသိနေပြီကွာလို့ဆိုတာမျိုးလို့လူမြင်တာပေါ့နော်ဒါကြီးဒီတိုင်းနိုင်ပြစ်ထားရင်တော့တကယ်ကိုပိုဆိုးသွားတော့မှာပဲဒါကြီးကိုငားနေပြီးတော့တောင်းခံထားတဲ့ငါဒီတိုင်းပြည်မှာရှိနေတဲ့လူအစုအမကြီးရဲ့အဲသူအကြီးကဲလုပ်နေရပြီလို့ကျွန်တော်သူတာဝန်မှမဟုတ်လားမှန်ပါဗျာဒီလူတွေပြက်တယ်ဆိုရင်ဒီလူတွေပြက်တာရဲ့အဲထတာဝန်ဟာထိမ့်သိမ့်သူရဲ့တာဝန်မှမဟုတ်လားမှန်ပါဗျာသူကထိမ့်သိမ့်သူဆိုတဲ့အခါကျတော့သူကအဲ့ဒါကြီးကိုသူတာဝန်ပဲလို့ဆိုတဲ့အခါကျ
तू ไม่ตีด่ายีโกชาโลเลไม่อยากรู้ဆိုတဲ့ကြာเออ तू ยะหันကိုတစ်ခါမြင်ပြနေတော့ဗောเนาะเอ้ยะหันမြင်เนี่ยဆိုยะหันเนี่ยဆက်လင်းလို့นาคကိုတွေးကြည့်လိုက်ရဲ့เอ้ဒီလိုမျိုးလို့ชาพွေးနေတာဆိုတော့ဒါတွေကို तू ตีด่าပဲရမယ်ဆိုပြီးတော့ဒါငါလည်းไอ้ဘုန်းကြီးလုံးပဲဆိုပြီးတော့ तू အဲ့လိုတော့ထက်တော့တာမဟုတ်လားအရာအဲ့ဒါကိုနမိတ်ဆိုတာပြောတာဟုတ်လဲပဲရှေးခါကအယုတ်ကြီးတွေနဲ့မြင်နေရတဲ့လူလူနာလူသေးနမိတ်ကြီးတွေကိုမမြင်ရနဲ့လို့ဆိုတာမျိုးပေါ့နော်အဲ့ဒါလည်းပဲကျုပ်ကနေပြီးတော့ဟိုတူတူတော့ပြောခဲ့တယ်ကနော်ပြောခဲ့တယ်ဆိုတော့ဒါလည်းခင်ဗျားတို့တကယ်ကိုမြင်အောင်ကြည့်ကြပါပေါ့ဒါကိုကြားဘူးတယ်ရှိတာကြားဘူးတာပေါ့လို့ဆိုတယ်ဒီလိုမနေပဲပေါ့နော်ဒါဒီလိုကိုဟုတ်ကိုဟုတ်တယ်လို့ဆိုတာမျိုးချင်းချင်းပြီးတော့ပေါ့အဲ့တော့နေပေးပါလို့ဒီလိုပြောတာပါเนาะမှန်ပါတယ်ဗျာအဲ့ဒီလူမျိုးလို့ဒါနမိတ်တွေအကြောင်းပြောသလိုတခါဟိုလူအတိုင်းဝိုင်းအကြောင်းနည်းနည်းပြောလိုက်တယ်ပေါ့เนาะမှန်ပါဗျာလူအတိုင်းဝိုင်းပြောအကြောင်းပြောတာလည်းဆက်တယ်ဗျာဘာလို့ဆိုတော့တိတ်တထားရလဲပဲလူအတိုင်းဝိုင်းကလေးတစ်ခုရဲ့သူကအာနာအနှင်းခံထားရတဲ့အချုပ်ပဲမဟုတ်လားမှန်ပါဗျာအချုပ်ဆိုတဲ့အခါကျတော့သူကကိုမားတဲ့ဟာတွေကိုသူပြင်မှာပဲပေါ့နော်ပြည်သူတွေอ่ะပေါ့ဗျာပြည်သူတွေอ่ะတို့อ่ะနေပြီသူများပြည်စည်းကိုအဲသူများမပေးဘဲနဲ့လည်းပဲတို့อ่ะယူခြင်းယူတယ်သူများကိုမှန်တာမပြောဘဲနဲ့လည်းပဲအဲကိုကနေပြီးတော့လိန်ခြင်းလဲလိန်တယ်အဲသူများကိုတခါတည်းကြီးကြီးသားသားမပြောဘဲနဲ့လည်းထူဆဲပြီးတော့ပြောခြင်းလဲပြောတယ်ဆိုတော့လုံးပါပဲမဟုတ်လားဗျာအဲ့လိုလုံးတယ်ဆိုရင်တော့မခံနိုင်တဲ့သူอ่ะနေပြီးတော့အဲခုနကတိုက်ပြည်ကိုအုပ်ချုပ်တဲ့သူတိုက်ပြည်ရဲ့အာဏာရှင်ပေါ့နော်အဲ့သူတိုင်ရမှာပဲမဟုတ်လားတိုင်ပြီဆိုရင်သူကနေပြီးတော့မေတ္တာမလုံးနဲ့ဒါမလုံးနဲ့ဆိုတော့ဇီယံဆုံးဖြတ်ချက်လောရမှာမဟုတ်လားအဲ့လိုဆိုတော့သူကအဲ့တာကိုထမ်းဆောင်နေရတဲ့သူကပြောလို့ဆိုတော့ဒါလူအတိုင်းဝိုင်းအကြောင်းတွေကိုပေါ်ပြောရတော့မှာဗျာနော်မှန်ပါဗျအဲ့လူအတိုင်းဝိုင်းအကြောင်းကိုပေါ်ပြောရတော့မှာလို့ဆိုတော့လူအတိုင်းဝိုင်းအကြောင်းလည်းမပေါ်ဘဲနဲ့သူတို့ကနေပြီးတခါလားဟုတ်ပါတော့အဲ့သူနမိတ်တွေပြောနေတယ်ဆိုရင်ဖြစ်ဖြစ်เออบ้าผิดๆก็เหรอฮ้อไปลุบๆผิดหมดเลยเนาะโหตรุไอ้นี่สึกาบอกล่ะอู้อัจฉันยะอัจฉันอ๋ออู้อัจฉันล่ะตัวแล้วไปเจ๊ๆๆบอกได้เนาะพุ่งเสร็จแล้วพุ่งเสร็จแล้วอ๋อพุ่งเสร็จแล้วไอ้ไอ้รู้บ่เปียเนาะครูว่าลุอไตวายก็เมียนจี้บาลูกสารโนเอ้อล่ะแล้วต้อๆกูแค่แม้อย่าเปียเนาะครับครับเอ้อลุอข่อยซี้บ่เปียครับမြောင်အဲကျိုးလို့ပဲအရိယအမြင်ကိုမြင်ပြီးမှဟောတာမြင်တာဗျနော်လူကဘယ်လိုဖွဲ့စည်းလို့လဲဟာပေါ့နော်ဒီခုလိုမျိုးလို့ကိုယ်ဆွေမျိုးချင်းချင်းဆွေမျိုးဖွဲ့စည်းတာပေါ့ကိုယ်လူမျိုးချင်းချင်းလူမျိုးဖွဲ့စည်းတာပေါ့ကိုယ်ရက်ွက်သားချင်းဆွေနဲ့ရက်ွက်ဖွဲ့စည်းတာပေါ့ဟုတ်လို့လားအဲ့လိုတော့မြင်တာပေါ့ဗျာနော်တကယ်လူသားအလုံးရဲ့ဖွဲ့စည်းတဲ့အနေထားတော့မြင်အောင်ဆိုလို့ရှိရင်ဘာပြောရသလဲဆိုတော့โอ้ลูกတွေဟာတယောက်လုံးတဲ့ဟာကိုကျန်တဲ့သူတွေအသုံးနေကြတာပဲပေါ့ကျန်တဲ့သူတွေလုံးတဲ့ဟာလဲကိုလည်းသုံးနေတာပဲပေါ့เนาะမှန်ပါအဲ့လိုဆိုရင်တော့အဲ့လူတွေနဲ့ကိုเนี่ยတကယ်ကိုအဆက်ဆက်မပြတ်ဘူးဟာပေါ့เนาะချက်နေတာပဲပေါ့เนาะသူ့ဟာကိုကိုသုံးကိုလုံးတာကိုသူသုံးသူလုံးတာလည်းကိုသုံးဟောအဲ့လိုဆိုရင်တော့တယောက်နဲ့တယောက်ကဆက်ဆက်နေတာပဲမဟုတ်လားဟုတ်ပါပြီဗျာအော်မိသားစုတွေမှာသူလုတာလဲကိုစားအကိုလုတာလဲသူစားအဲ့လိုမျိုးလို့နေတော့လဲတို့မိသားစုကအတူတူဝါဟနဲ့ဟောဒီလိုပြောရတယ်မဟုတ်လားဗျာဟုတ်ပါဘူးဗျာတို့မိသားစုကအတူတူဝါဟလို့ပြောရသလိုတို့တို့လဲအဲ့ဒီတိုင်းပဲသူများလုတဲ့ဘော်တော်ကားတွေကိုတို့တို့ကစီးဟုတ်ပါတော့ဟုတ်ပါဗျာအဲ့ဒီလိုပဲတို့တို့လုတဲ့တခါတဲ့ဆန်စပါးတွေဆိုလဲသူတို့ကစားပေါ့ဗျာနော်ဟုတ်ပါဗျာအဲ့လိုဆိုတော့တို့နဲ့ကျတို့နဲ့လက်ဆက်နေတာမဟုတ်လားဆက်နေပါပြီဗျာဂျပန်နေလည်းဆက်နေတာပဲအမေရိကန်နေလည်းဆက်နေတာပဲဟုတ်ပါနော်ဟုတ်ပါဘူးဟိုဘက်တက90ဒီလည်းဆက်နေတာပဲဟုတ်အကုန်လုံးလူတွေကတော့ဆက်နေတာပဲနော်ဟုတ်ပါဗျာအဲ့လိုဆိုတော့ဟာလူဟာတယောက်နဲ့တယောက်ဟာဆက်နေတယ်ဆိုကြတဲ့ကတယောက်နဲ့တယောက်ရံဖြစ်လို့ဖြစ်ဘူးပဲဟုတ်ပါဗျာရံဖြစ်ရင်တော့အဆက်ကပြတ်မှာနော်ဟုတ်ပါပြီဗျာရံဖြစ်ရင်အဆက်ကပြတ်မှာဆိုတော့အဆက်ပြတ်တာကလည်းတိတ်ရှိရှိဝေးဝေးထိတော့မကြည့်တဲ့အခါကျတော့ဆက်ပြတာကြီးကိုသိပ်မမြင်ဘူးပါဗျာเนาะမှန်ပါဗျာတကယ်တည်းကတော့တို့တို့ဟာဝလီကုပ္ပသာသူလေးနဲ့ကိုနေလိုက်ပြီးတာပါပဲလို့ဆိုတာမျိုးလို့လို့နေတို့တို့ကလည်းပြီးနေရဗျာเนาะမှန်ပါဗျာဘယ်တကယ်အဲ့လူကပြန်ပွားနိုင်ပါမလဲအဲ့လူကတကယ်ကြီးကြီးမြင့်နိုင်ပါမလဲလို့ဒီလိုပြောရမှာဗျာเนาะမှန်ပါဗျာတကယ်တည်းကတော့အရိယတရားရကျင်တယ်လို့ဆိုရင်အရိယတရားလို့ဆိုတာကအ
အယူသားအဖြူစင်ဆုံးတရားကိုအရိယတရားလို့ပြောတာဗျာနော်ဟုတ်ပါဗျာအဲ့ဒီအရိယတရားရဖို့အတွက်ဆိုရင်ဟောဒီလူအဖွဲ့စီကိုမြင့်ကိုမြင်ရမယ်ဗျာဟုတ်ပါဗျာအရိယတရားကိုရရဟောဒီအဖွဲ့စီကိုမြင့်ကိုမြင်ရမယ်ဆိုရင်ဒီအဖွဲ့စီမြင်လဲအရိယတရားရကိုရရမယ်ဗျာဟုတ်ပါတော့ဘာလို့လို့လို့ဆိုတဲ့အခါကျတော့အဖွဲ့စည်းမြင်နေမှတော့ဒီအဖွဲ့စည်းကိုဘယ်ကော်ကျူးလွန်ချင်တာဖြစ်ပါမလဲပေါ့နော်ဟုတ်ပါဗျာသူကြောက်လို့ကိုယ်စားစရာတောက်စရာမရှိဘူးလို့ဆိုလို့ရှိရဲ့ခုခေတ်ကတော့လည်းစားစရာတောက်စရာမရှိရင်ခိုးတာပဲဗျာနော်ဟုတ်ပါဗျာစားစရာတောက်စရာမရှိရင်လူတာလည်းလုံးပါပဲဗျာနော်အဲ့လိုပဲလိန်တာလည်းလုံးပါပဲဗျာနော်တကယ်တော့အရိယာသာဖြစ်ပြီးတော့သူစားစရာတောက်စရာမဲ့ကြည့်ပါဗျာနော်ဟုတ်ပါဗျာဘယ်တော့မှသူမခိုးဝဲနဲ့နေမှာနော်ตู่ไม่เหลิมแม้เนี่ยแหละนี่มาเนาะใช่ป่ะตู่ไม่ลุเว้เนี่ยแหละนี่มาเว้ยเปียเนาะถูกป่ะถ้าตู่งัดขันนี่มะล่ะรู้สึกเบ้นี่มาแล้วเปียถูกป่ะเนาะเบ้งัดขันนี่มาแล้วงัดขันไม่นี่เว้เนี่ยตู่บาลุ้มเลยรู้สึกเนาะลุ้มลุ้มนี่มาเว้ใช่ป่ะเปียลุ้มลุ้มนี่กูซ้าเสียมาไม่ชีเว้เนี่ยเป็ดเนี่ยลุ้มลุ้มนี่อยู่เนี่ยซ้าได้ป่ะมะล่ะเค้าเนี่ยไอ้นี่กูทะเบซ้าบ่ด้วยกูเช็ดท่าละเปียเค้าไอ้หมูจนเนาะเลยทะมินลีตะหน้าหลอกตะคาละมวะดวะพี่ๆซ้าพี่ๆเค้าเนี่ยပြေးပေးကြပါဗျာကျွန်တော်ခင်ဗျားတို့အလုပ်ကိုလုပ်ပါပဲလို့သာပြောလာရင်တော့ဩခင်ဗျားတို့ဟာဟိုနားလေးဒီပြတိလဲလဲဟာဟိုနားလေးကတခါတည်းမြေကြီးမောက်နေတာကြီးကိုဖြေးပေးလိုက်ဟာဟိုနားကနွားချီးတွေကိုကျုပ်ပြီးတော့သိမ့်လိုက်ဟာခိုင်းမှာပဲမဟုတ်လားဗျာခိုင်းမှာပါဗျာအဲ့ဒီလိုမျိုးလို့ရေတွေကရေငင်တာကြီးကလည်းပင်မနာဆိုတော့ကဲမင်းကဟောဒီလိုဆိုတော့ရေတပီပါလောက်ငင်လိုက်အဲ့ဒီလိုလည်းပြောမှာပေါ့ဗျာနော်ရှင်ပါဗျာအဲ့ဒီလိုမျိုးများအလုံးလုံးပေးရင်တော့ထမင်းကမကြွေးခြင်းပဲစိတ်ကရှိပါဦးတော့မလားဗျာရှိပါဘူးဗျာရှိတော့ပါဘူးဗျာအလုံးသာလုံးပြဟုတ်ပါတယ်တကယ်ကိုပဲသူ့ကိုလည်းပဲကိုကနေပြီးတော့ဟာသူ့လိုအပ်တဲ့အရာကိုပေးခြင်းမှာပါပဲဗျာနော်မတမယာတိတော့လည်းမပေးဘူးပေါ့နော်သူ့တကယ်ငတ်နေပြတ်နေတာလောက်ကတော့ကြွေးမှာပဲဗျာနော်ရှင်ပါဗျာပြီးတော့ဟာလို့ဒါတကယ်ကိုပဲလူမာလိုအပ်တဲ့အရာပဲလို့ယူသားတဲ့အဖြစ်အတကယ်ကိုလိုအပ်တဲ့အရာပဲယူသားရဲ့ဘယ်တော့မှမငတ်ဘူးလို့ဒီလိုပြောရမှာဗျာနော်ဟုတ်ပါဗျာအဲ့လိုဖြစ်တဲ့အတွက်တကယ်တော့ကျွတ်တို့ဒီအရိယတရားတော့အလုံးကိုလိုအပ်တာပေါ့တယောက်နဲ့တယောက်ဆက်ဆက်နေတာပေါ့နော်ကိုစားစရာမရှိဘူးလို့ဆိုရင်တော့စားစရာရှိတဲ့လူတွေကိုသွားပြီးတော့ကူးတာလုံးလုံးလိုက်ပါဗျာဟောသူစားစရာလဲကိုကျွေးမှာပဲမဟုတ်လားပိုက်ဆံတာတိတိကျကျပေးတယ်လို့မပေးဘူးလို့ဆိုတာရှိချင်ရှိမှာပေါ့နော်အာမင်းပေးဖို့ပိုက်ဆံမရှိဘူးအဲ့တော့မင်းအလုပ်လုပ်တာလည်းငါနိုင်ပါဘူးလို့ပိုက်ဆံနဲ့ပိုက်ဆံနဲ့အဲပေးပြီးတော့အလုပ်လုပ်ခိုင်းရမှာဆိုရင်တော့အဲခိုင်းချင်မှခိုင်းပါပေါ့နော်ဟုတ်ပါပြီသမီးလေးတနက်ဗျာကျွန်တော်တော့ဖြင့်ကြွေးပါပေါ့ဟောအဲ့လိုမျိုးလို့ဆိုရင်တော့ကဲဒါကတော့သမီးကတော့လည်းသိခက်တာမဟုတ်တာဆိုတော့အလုပ်လုပ်ခိုင်းမှာပဲဗျာနော်ဟုတ်ပါပြီအဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်တကယ်ကိုလူအဖွဲ့အစည်းကိုတိလို့ရှင်ကတော့ဘယ်တော့မငတ်ပါဘူးဗျာဟုတ်ပါဗျာမငတ်တဲ့အတွက်ဘယ်လိုမှမခိုးဘူးဗျာဟုတ်ပါဗျာဘယ်လိုမှလည်းမလိမ်ဘူးဗျာဟုတ်ပါဗျာဘယ်လိုမှလည်းပဲတခါတည်းလူတာတွေရက်တာတွေလည်းမလုပ်ဘူးဗျာနော်ဟုတ်ပါဗျာအဲ့လိုဖြစ်ပါတယ်ဗျာနော်အဲ့တော့အရိယာဖြစ်နေလို့ရှင်ကတော့သူ့ဘလောက်ပဲငတ်နေနေဘလောက်ပဲဆင်းရဲနေနေလို့ဆိုလိုတာပါနော်ဘလောက်ပဲဆင်းရဲနေနေသူ့မငတ်ပါဘူးလို့ဘယ်လိုပြောရမှာပေါ့နော်အဲ့တော့ကျွတ်တို့ကအဲ့လိုမဟုတ်ပဲနဲ့ဖြစ်နေတာဆိုတဲ့အခါကျအဲမှားကြတာကြီးတော့အရိယာလည်းမဖြစ်နေဘူးဘုသူတွေအကြမ်းလောက်ပဲဖြစ်နေတယ်လို့ဆိုတဲ့အခါကျတော့နည်းနည်းလေးစားစရာတောက်စရာလေးကလုံလောလောက်မရှိဘူးဆိုရင်သူများဟာကိုသွားလူတာတို့သူများဟာကိုသွားခိုးတာတို့ဆိုတာလူလုံနေကြတာကြီးတော့တပုတ်တွေညွှဲမဟုတ်လားဗျာနော်ဟုတ်ပါဗျာရင်းနေရတာပဲဒီတဲတော့မှသူ့စရာပစ္စည်းရအောင်နေတော့မကဘဲနဲ့သူ့တောင်မှတခါတက်ခဲ့တာမျိုးတွေကလည်းရှိသေးလို့ပြောကြလို့ပေါ့နော်အဲ့တော့ပါကြပါတယ်လို့သူတို့ပြောကြဆိုနော်တကယ်လို့သာအရိယတရားကိုအတိရှိနေလို့ကတော့ဘယ်တော့မှသူမငတ်ဘူးဟုတ်တော့အရိယတရားရှိတဲ့သူကအလုတ်ကလည်းပဲသူကဘယ်ဟာမှသူမလုတ်ချင်တာလို့မရှိဘူးညာဟုတ်ပါဗျာသူပြင်းတာလို့မရှိဘူးညာနော်တကယ်ကြတော့သူလုံးပါပဲဟုတ်ပါဗျာအဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်တကယ်ကိုတယောက်နဲ့တယောက်ရဲ့ဆက်ဆက်နေဖို့ကိုတိအောင်လုပ်ပါဆက်ဆက်နေဖို့တိမယ်လို့ဆိုလို့ရှိရင်တော့ပဲလူတယောက်ကလူတယောက်ပေါ်ပါတောက်စီရမယ်စီကန်းဆိုတာရှိမှာပဲမဟုတ်လားဗျာရှိပါဗျာအဲ့ဒီစီကန်းကတော့သူဘယ်တော့မှမဖောက်ဘူးဗျာတော့ဘယ်တော့မှမဖောက်လို့ရှိရင်ဒီသူဘယ်တော့မှလည်းမဆင်းရဲဘူးဗျာတကယ်အဲ့လိုမျိုးလို့ပြောချင်တာပေါ့ဗျာတော့အဲ့လိုဆိုတော့တတ်နေသမျှအထိလူအဖွဲ့အစည်းကိုမြောင်ကြည့်ကြပါပေါ့မြောင်ကြည့်ကြဆိုလို့လည်းမခက်ခဲပါဘူးပေါ့
ဘာလို့ဆိုကိုသုံးနေတဲ့ပစ္စည်းတွေအားလည်းပဲအထူးတွေမဟုတ်လားဟုတ်ပါဗျာကိုသုံးနေတဲ့ပစ္စည်းရဲ့အမျိုးအစားကိုတစ်ကနေပြီးတော့ရေးလိုက်တရားတိောက်တော့ရှိမှာနော်ဟုတ်ပါဗျာဘာလို့ဆိုကျွတ်တူသုံးကြတာတွေအမျိုးစုံပဲမဟုတ်လားဟုတ်ပါဗျာဘာမှထူးထူးခြားခြားကြီးရဲ့လို့မဟုတ်တော့မှမျိုးစားတွေကတော့အများကြီးနော်အများကြီးပါဗျာအဲအမျိုးစားကြီးဒီအများကြီးဖြစ်တဲ့အတွက်ကတော့ဘယ်နည်းနဲ့ဖြစ်ဖြစ်သူတို့ကိုကိုမီးနေရတာပဲဟုတ်နော်အဲ့လိုပစ္စည်းတွေထုတ်လုပ်တဲ့သူကိုကိုမီးနေရတာပဲအဲကိုကောသူတို့မမီးဘူးလားဆိုသူတို့ကလည်းကိုမီးနေတာပဲမီးနေပါဗျာဟောသူတို့တက်ကိုနေတာတယောက်ကိုတယောက်မီးနေရတဲ့သူတွေပဲလို့ဆိုဒါတွေကတော့ဆက်ဆက်နေတာတွေပဲမဟုတ်လားဟုတ်ပါဗျာအဲ့တော့အဲ့ဆက်ဆက်နေတာဟာအဖွဲပဲမဟုတ်လားတင်ပါဗျာဟောစီကားကလူစီကားဟာလူအဖွဲစီးကိုဖြစ်စေတာလူအဖွဲစီးကိုတကယ်ကွာနေပြီးတော့မတိဘူးလို့ဆိုတဲ့အခါကျတော့အဲကွာလဲတူတဲ့ကိုနဲ့လဲစိတ်နေတာဆိုတဲ့အခါကျတော့ပဲသူဟာလဲခိုးကြည့်လဲခိုးလိုက်ပါပဲသူ့ကိုလဲလိမ်ပြောကြည့်လဲပြောလိုက်ပါပဲဟောဟုတ်တယ်လားနော်ဟုတ်ပါဗျာအဲ့မပြောက်ဘူးလို့ဆိုရင်တော့ तू ကလဲကိုယ်လဲမကြည့်နိုင်တော့ဘူးနော်မကြည့်နိုင်တော့တယ်လို့ तू ကကိုယ်မကြည့်ရတော့ကိုယ်ကလဲသူ့မကြည့်နိုင်တော့ဆိုတော့သူနဲ့ကိုယ်နဲ့ကလဲပွဲလို့တကယ်ကြပေါက်လို့ဖြစ်တာလေးလောက်ဘယ်လိုမှဖြတ်လို့မရတာလေးလောက်ပဲပေါက်နေကြတာလို့ဒီလိုပြောရမှာမဟုတ်လားဗျာမိဘနဲ့သားသမီးပေါက်နေကြတယ်လင်းနေမရပေါက်နေကြတယ်ဟုတ်တယ်လားနော်မိတ်တွေနဲ့ဆွေနဲ့ပေါင်းနေကြတယ်ဒါသူတို့ဘာလို့ပေါင်းတာလို့ဆိုတော့သူတို့အကျိုးအတွက်ပေါင်းနေတာနော်ပါဟုတ်ပါတော့သူတို့အကျိုးအတွက်ပေါင်းနေတာဆိုတဲ့အခါကျတော့သူတို့ကဘာမှမမြင်ဘူးပဲပေါ့သူ့အတွက်ပဲသွားနေပြီးတော့အဓိကပေါင်းနေတာဖြစ်တယ်လို့ဟောဒီလိုဖြစ်တာပေါ့နော်ပါဗျာအေးအဲ့လိုမျိုးလို့မဟုတ်ဘဲနဲ့အဖွဲစည်းကိုမြင်ပြီးတကလားပေါင်းကြဖို့လိုတယ်လို့ဆိုတော့ဘယ်နဲ့ကလည်းအဲ့ဒါလေးတော့ပြောခဲ့ရပါတော့နော်ပါဗျာအဲ့ဒါလေးလည်းပဲတကယ်ပဲဒီလိုလို့ဖြစ်အဖွဲစည်းကိုကြည့်ကိုကြည့်မယ်ဖွဲ့စည်းကိုကြည့်လိုက်လို့ရှိရင်ဆက်ဆက်နေတယ်ဆိုတာတိကိုတိတယ်လို့ဆိုတာမျိုးစီကိုရောက်စကားပြောကြသေးတယ်လို့ကျုပ်စီတယ်ပါပြောရမှာပါဗျာနော်ပါပါဗျာအဲ့လိုမျိုးလို့ခင်ဗျားတို့တိသွားကြပြီဆိုတော့ဒီအရိယာတရားစီကိုသွားဖို့ရအောင်ခင်ဗျားပြောတဲ့အရိယာတရားကိုနားလည်ဖို့ရအောင်မခက်ဘူးဖြစ်လိုက်ပါဗျာနော်သို့မဟုတ်ရင်တော့အဲ့ဒီအရိယာတရားကိုကြားရပြီမလို့လည်းပဲနားလည်ဖို့ရကတော့ခက်ပါဗျာနားလည်ဖို့ခက်ဘာဖြစ်မှာလို့ဆိုတော့ကြားတာပဲရှိပါပါဗျာကြားတဲ့အတွက်စကားတတ်တယ်ဆိုရင်အဲ့ကြားတဲ့အတိုင်းပြန်ပြောတတ်တာပဲဖြစ်လိမ့်မယ်ဗျာနော်ပါဗျာအဲ့တကယ်စောက်ကြီးတဲ့အနေထားကြီးဟောမရောက်ဘူးဖြစ်လိမ့်မယ်ဗျာပါဗျာအဲ့လိုမရောက်ဘူးဖြစ်လိမ့်မယ်လို့ထင်တော့ကြားနာတာလည်းဘာမှအကျိုးမရှိဘူးလို့သူပြောပါပါနော်ပါဗျာအဲ့တရားနာဖို့ရတဲ့ဆိုရင်လည်းဘုရားတို့နေတဲ့အိမ်ရာနေပြီးတော့စောက်ဝေးလလညကြီးကိုလာနေရတယ်ဆိုတော့လည်းဝလိဒါလည်းဆင်းရဲဒုက္ခပဲဗျာနော်မှန်ပါဗျာဒါအခုခေတ်မလို့ဒါကားနဲ့လာတယ်လို့ဆိုင်ကယ်နဲ့လာတယ်လို့ဆိုတာဖြစ်တာနော်ရှေးကားဆိုရင်ဒီတောင်လောက်ကိုတက်တာဒီနေ့တော့တက်ရပါဗျာနော်တနေ့နေ့တောင်ရောက်ချင်မှရောက်ဟောကိုယ်ရင်ကနေပြီးတော့လာရမလို့နော်မှန်ပါဗျာကဲအဲ့လိုဖြစ်တယ်ဗျာအဲ့တော့ဆင်းရဲတဲ့အလုပ်ကကြီးကိုကိုယ်ကနေပြီးတော့တရားနာတဲ့အလုပ်ကကိုလုပ်ဖို့ရအတွက်ကလည်းလုပ်ကြရတာမဟုတ်လားနော်မှန်ပါဗျာအဲ့တော့ဒီတရားနာတာဘာအကျိုးရှိတယ်လဲလို့မေးတကယ်ကိုယ်ကိုလူလောကရဲ့အဖွဲစည်းရဲ့အဖြစ်ကိုငါတို့နှလုံးသွင်းနိုင်အောင်တော့ဖြစ်သူပြောလိုက်ပြီပေါ့နော်မှန်ပါဗျာတကယ်ပဲတို့ဖွဲ့စည်းနေတာဟုတ်ကြလားငါတို့ရောင်းတာတို့ဝယ်ရလားတို့ရောင်းတာကြတော့လဲငါတို့ကတည်းဝယ်ရလားဟုတ်လို့လားနော်မှန်ပါဗျာကိုလိုးနေတာဆိုရောင်းတဲ့လူကဝယ်ရတာပဲမဟုတ်လားမှန်ပါဗျာကိုလုံးနေတာလည်းပဲလိုးနေတဲ့လူကလည်းဝယ်ရတာကို့ပြဝယ်တာပဲမဟုတ်လားတယောက်နဲ့တယောက်ဟာမိခိုးဆက်ဆက်နေတာနော်မှန်ပါအဲ့မိခိုးဆက်ဆက်နေတာကိုရောက်တဲ့သူတည်းကလည်းသူ့အတွက်ပဲရောက်တာလို့ဖြစ်နေပါတယ်ဗျာနော်ဝယ်တဲ့သူတည်းကလည်းပဲသူ့အတွက်ပဲဝယ်တာလို့ပါပဲဟုတ်နော်ဒီခဲတာလေးတစားရေးကျင်နေတာမရမရှိလို့ဘို့လို့ဝယ်ရတယ်လို့ဆိုတော့သူ့အတွက်ပဲသူဝယ်တာပဲလို့ပြောပါပါတော့တကယ်တမ်းကတော့သူ့အတွက်ကြီးတယ်ဆိုတာတဲ့ဒီခဲတာကိုကိုလိုချင်လို့ဝယ်တယ်လို့ဆိုရင်တော့ဒီခဲတာရဲ့တံပိုးသူ့ပေးခဲ့ရတာပဲမဟုတ်လားအဲ့တော့သူနဲ့ကိုနဲ့ကတကယ်အရင်နှီးနေလို့တာตัวยาวดูกว่าเวดูไอ้หลุผิดนี่ลูกตากูย่าล่ะมั้ยล่ะเสร็จๆนี่อ่ะเนาะดูอ่ะเสร็จๆหมู่เนี่ยเว้ยยัดดิชินตานี่ล่ะลูกสาวเดี๋ยวตีอ่ะมาบ่เนาะใช่มั้ยครับแกไอ้หลุမျိုးหลุผิดแต่ด้วยทีลุผ่แซี้เยผ่แซี้บ่โหเบลูนี้ผ่แซี้ท่าเลยลูกสาวแท้อ่าโดขยาวเวดิกูกูเลยเลิกนี่ล่ะเว้ยกูแลรู้จินน่ะชื่อเวดาเว้ยเอ้กูย้อมน่ะแล้วตรุเวจินเนี่ยสู้ย้อมน่ะเว้ยမကဲအဲ့လိုဖြစ်နေမှာတော့လူတွေကအဲ့အလုပ်ကနေကင်းတာကိုမရှိဘူးရှိပါဘူးခင်ဗျဘယ်သူဖြစ်ဖြစ်ဘယ်လုံဟုတ်ပါတော့ဒါလည်းယာကင်းနေရမျက်တွေပေါက်နေတယ်ဆိုတော့လည်းအလကားပေါက်နေမှာမဟုတ်ဘူးနော်ရှိပါဘူး
လောက်အားနဲ့ပေါက်နေရတာပဲမဟုတ်လားအဲဒီလောက်အားလည်းပိုက်ဆံပဲဗျာနော်ဟုတ်တယ်လားနော်ကဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဘယ်အလုပ်ဖြစ်ဖြစ်လူတွေအားတစ်ခါတည်းဒါတယောက်နဲ့တယောက်ဟာမိခိုးနေကြတာပဲမဟုတ်လားအဲ့ဒီလိုအခွင့်အရေးကိုကျွတ်လို့မြောင်ကြည့်ကြပဲလို့ဆိုရကြောင်ကြိုပြောတာမဟုတ်လားဗျာဒီအခွင့်အရေးသာမြင်လို့ရှိရဲ့ဘုရားရဲ့ဟောကြားချက်တရားတော့ဖြစ်တကယ်ကိုနီးစပ်တယ်ပြောကြသူပေါ့နော်ဘုရားအချက်လက်ကလေးသာပြောတော့မှဒီအခွင့်အရေးထဲမှာဘယ်လိုလေးဖြစ်အောင်ဆိုပြီးတော့နော်အဲ့ဒီပြောချက်ကလေးကိုကြောက်သူကိုနားလည်သွားပါဗျာနော်ဘုရားအတကယ်လို့ဘုရားရဲ့ပြောကြားချက်မရဘူးလို့ဆိုရင်တော့လည်းနားမလည်ဗျာနော်ဘောနော်ကိုယ်စီမှာမျက်စိလဲတဲ့ဟာတွေလည်းအများကြီးရှိနေတာဟုတ်ဘုရားအဲ့ဒီမျက်စိလဲကိုပြောချင်တယ်တဲ့အချက်လက်ကလေးကိုသူပြောလိုက်လို့ရှိရင်ကိုကလည်းရိုးသားဖြူစင်းနေတယ်တကယ်ကိုအခွင့်အရေးဝယ်ပြီးပြီးသားသားလေးကိုကိုသိနေစင်းတော့ကျောက်စုနားလည်ပြီးတကလားဘုရားတရားကိုကိုကိုယ်လည်းသိတဲ့အဖြစ်ကိုရောက်သွားပါဗျာနော်အဲအဲ့ဒါကိုပါရောက်ပါစေတော့ဆိုပြီးတော့ဒီအကြောင်းအရာလေးကိုလည်းပဲဒီကနေ့ဏိဒံအဖြစ်နဲ့ပြောတဲ့အထက်မှာထည့်ပြောလိုက်တာဗျာနော်မှန်ပါဗျာအေးအဲ့လိုဆိုတော့ဒီအကြောင်းအရာကိုပြောတယ်ဆိုတာလည်းပြောတဲ့သူလည်းသိထင်မသိနဲ့ဆိုတဲ့သဘောမျိုးနဲ့အဲကျုပ်ရဲ့ဒီရှိဘဝနောက်ဘဝတွေကိုသီလဝါဒတသားသနာတော်လို့အထိတရားတွေစွဲပြုပြီးတော့ကျုပ်ကလုတ်ခဲ့ရတယ်လို့ဆိုတာပြောတယ်မဟုတ်လားပြောပါဗျာဟုတ်တက်မှမဖြစ်နဲ့တော့အဲ့တရားစွဲတဲ့လူကျုပ်ကိုကန်ထုတ်လိုက်ကြတာပဲမဟုတ်လားဟုတ်ပါဗျာအေးကန်ထုတ်လဲကျွတ်သွားဖြစ်မပူပါဘူးဟုတ်တော့နော်မပူဘူးလို့ဆိုတာကတော့ဘောက်လို့မပူတာလို့ဆိုရင်တော့အဲသူတို့နဲ့အတူတူနေနေသူတို့လုံးမှဖြစ်မှာသူတို့နဲ့သူတို့ကမလုံနိုင်ဘူးလို့ဆိုရင်တော့သူတို့နဲ့အတူတူနေလို့မရဘူးသူတို့လုတ်တဲ့ဟာမလုတ်နိုင်ဘူးလို့ဆိုရင်တော့သူတို့တက်တက်လာပြီးစော်ကားနေတယ်ဆိုတာမျိုးလို့ ਨੇ ဖြစ်မှာပဲမဟုတ်လားဗျာသူတို့ဆိုရင်သူတို့အာနာနဲ့ပိတ်ပါပဲဟောကြည့်တော့ပါလေကဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်အဲဒါဒီလည်းပဲကျုပ်ကပြောခဲ့တယ်မဟုတ်လားဗျာပြောခဲ့ပါဗျာအဲ့လိုဆိုတော့အဲ့ဒီအရာတွေကိုလည်းပဲကျွန်တော်တို့နှလုံးသွင်းကြပါသူတို့ပြောစကားတွေကများလုံးပြီးတကလားငါပူတာတော့တင်လည်းမနေပေးကြပါနဲ့လို့ဟောတရားကိုနားလေတယ်ဟုတ်တယ်လားနော်ပဲဒီလိုကိုပဲဒါသူတို့ပြည့်လောက်ออกมาပေါ့ဟောတော့မဟုတ်လုတ်ပြီးနေပြီဟုတ်တော့နော်အဲ့လိုမျိုးလို့ကို့အသည့်နဲ့ပြန်ပြီးတော့နည်းနည်းပြောပြကြပါလို့သူတို့ပြောတာပေါ့နော်ပြန်ပါဗျာကဲဒီညကြုံပြောတာဒီလောက်ပဲကနော်ဒါဆက်ပြောနေမနေ့ကဟာကိုပဲဆက်ပြီးတော့မှုန့်ပြီးပြောတာပါဗျာနော်ပါဗျာဟုတ်ပြီအဘယ်နိုင်လောက်ရှိပါလဲရှင်းနိုင်ပါတယ်ရှင်ရှင်နိုင်မတင်ရှင်နိုင်ပါတယ်ကဲပါဒီလောက်ကလေးပဲသာဓုခေါ်ပြကြတော့ဆိုတာတော့ဒီလိုဆိုတော့သာဓုသာဓုသာဓုဒါတော့ဘယ်နဲ့ကလဲတနာ